ကျွန်တော်အများမ်းမိကြတဲ့စကားလုံးနေရှယ်မိကြတဲ့စကားလုံးမပေါ့မိကြတဲ့မိကုန်းတွေထဲမှာဆိုရင်ဒီဘလူစာအုပ်တွေကိုဖတ်ရမလဲပေါ့နော်ဘယ်စာအုပ်တွေကိုဖတ်ရင် motivation ရလဲပေါ့နော်အဲ့ motivation ကိစ္စမင်းဟိုရီဆန့်လေးရမှာတယောက်ကမိထားတယ်ဆိုတော့အများသောအားဖြင့်တော့ဘလူစာအုပ်တွေဖတ်ရမလဲဆိုပြီးတော့မကြာခဏမိတတ်ကြတယ်ဆိုတော့ဖတ်စရာစာအုပ်တွေကတော့အများကြီးပဲ ကျွန်တော်နည်းနည်းလေးပြောပြချင်တာအဲမိုတီဗေးရှင်းနဲ့ပတ်သက်တဲ့ကိစ္စပေါ့နော်အဲကျွန်တော်ကျွန်တော်ရဲ့ပတ်စနယ်ပရက်ဖရင့်စ်ပေါ့နော်မိုတီဗေးရှင်းဆိုရင်ကျွန်တော်ကဖတ်တဲ့စာအုပ်တွေတမျိုးတစ်သက်ရှိတယ်အသေးကြတာတော့အရှိရယ်ဆိုတဲ့စာအုပ်မျိုးတွေကတော့ကျွန်တော်မဖတ်ဘူးဒါကတော့ဟိုဒါဟိုလိုပြောတာမဟုတ်တော့ဒီဖတ်တဲ့ audience ကိုကျွန်တော်ဘာမှမပြောလို့ဒါခု choice နဲ့ကိုပဲပြီး
ကျွန်တော်ရဲ့ဒီစာအုပ်စင်မှာဆိုရင်ဒီမှာပေါ့နော်ဒါလေးတွေဒီဟာဆိုရင်ဖတ်ပြီးသားဘိုင်ယိုဂရဖီတွေဒီဘက်မှာဆိုရင်မဖတ်ရသေးတဲ့ဘိုင်ယိုဂရဖီတွေဒါဘိုင်ယိုဂရဖီတွေကိုကျွန်တော်ဘာလို့မိုတီဗေးရှင်းလို့ပြောလဲဆိုတော့ကျွန်တော်တို့ဒီဆိုရှယ်မီဒီယာတွေဘာတွေမှာလဲလူတွေကိုမြင်နေရတဲ့အရာတွေကအင်စတန့်လီလုံးဝချက်ချင်းလန်ငင်းကြီးကောက်ကငင်းကြီးအောင်မြင်သွားတာတွေလို့မျိ
လူညာလူလူတွေပေါ့ဗျာအဲ့မျိုးတွေအများကြီးမြင်ရတယ်ဒါပေမဲ့ real life မှာ real change တခုကိုလုပ်ခဲ့တဲ့လူတွေ real ဟိုအောင်မြင်မှုတခုကိုယူခဲ့တဲ့လူတွေဆိုတော့အဲ့ဒါမျိုး instantly ဘယ်သူမှဖြစ်သွားတယ်ဆိုတော့မရှိဘူး real life မှာအဲ့ဒါမျိုးမဖြစ်နိုင်အဲ့တော့ biography တွေကိုဖတ်ရတာအဲ့ဒါကိုကျွန်တော်တို့ကကောင်းကောင်းသိရတယ်ဒီလူတယောက်ကဟိုအောင်မြင်တဲ့သူပဲဖြစ်ဖြစ်ကြာရှုံးခဲ့တဲ့သူပဲဖြစ်သူဘယ်လိုရုန်းကန်ခဲ့ရဲဘယ်လိုကြိုးစားခဲ့ရတယ်ဘယ်လိုကြာရှုံးမှုတွေနဲ့ရင်ဆိုင်ခဲ့ရတယ်ဘယ်လို pressure တွေနဲ့ဟိုတွန်းလှန်ခဲ့ရတယ်ဒီဟာတွေကိုကျွန်တော်တို့ကဒီ biography တွေဖတ်ရင်သိရတယ်ဆိုတော့ biography မှာကျတော့ဟိုအဲ့အရာကိုဖတ်ပြီးကျွန်တော်တို့အဲ့ biography တွေနဲ့ကျွန်တော် consume လုပ်တာများသွားပြီဆိုတော့ဘာလဲဆိုတော့ consistency ပေါ့ကျွန်တော်တို့တစ်ခုခုကိုဆွဲဆွဲမြဲမြဲလုပ်မယ်ကျွန်တော်တို့စိတ်ဝင်စားတဲ့အရာကျွန်တော်တို့ဝါသနာပါတဲ့အရာကိုလုပ်နေတဲ့အလုပ်တစ်ခုခုကိုဆွဲဆွဲမြဲမြဲလုပ်မယ်ဆိုရယ် consistency ရဲ့ဒီ biography ကိုဖတ်ရင်သိရတယ်ဘာလို့ဆိုတစ်ခုခုမှာဖြစ်မြောက်အောင်မြင်သွားတယ်ဆိုရယ်လူတွေတိုင်းဘယ်သူ့ကိုကြည့်ကြည့် consistency အများကြီးရှိတယ်အခုဒါလေးလှုပ်လိုက်ဟိုဟာလေးလှုပ်လိုက်ဟိုဟာလေးလှုပ်လိုက်ဒီဟာလေးလှုပ်လိုက်လှုပ်ပြီးတော့မှကဘာကျော်သွားတယ်အောင်မြင်သွားတယ်ဆိုတာမရှိသလောက်ပဲဆိုတော့ပြောချင်တာကဘာကျော်ဖို့လည်းမဟုတ်အောင်မြင်ဖို့လည်းဟုတ်တယ်မှဟုတ်လိမ့်မယ်ဒါပေမဲ့ကိုလုံးနေတဲ့အလုပ်ပေါ်မှာတခုခု consistency ရှိဖို့လို့motivation ရဖို့လို့အခက်အခဲတွေပြဿနာတွေဆိုရဲဟာတွေကကြုံနေမှာပဲဒါကြီးကထူးဆန်းတဲ့အရာမဟုတ်ဘူးကျွန်တော်တို့ဟိုမသိမချင်းဒီပြဿနာတွေကဖြေရှင်းနေရမှာပဲဆိုတော့အဲ့အရာတွေကိုကျွန်တော်တို့ဘယ်လို resistance တွေနဲ့တွန်းလှန်မလဲကာကွယ်မလဲကိုကိုကိုဘယ်လို prepare လုပ်မလဲဆိုတဲ့အချိန်မှာ biography ကအကောင်းဆုံးပဲကျွန်တော်အတွက်နော်ကျွန်တော်တို့ဖြစ်လို့ဒါကြောင့်ကျွန်တော်ပြန်ပြီး recommend လုပ်တာဆိုတော့ပြောရရင်တော့ကျွန်တော်ပထမဆုံးဖတ်ခဲ့တဲ့ biography ကဘယ်သူ biography လဲဆိုရင်အခုချိန်ထိမှမသိသေးရဲ့ Hitler ရဲ့ biography ဆရာလင်းယုံမောင်မောင်ကနေရေးခဲ့တဲ့အစောက်အဲ biography ရတော့လို့လေဟိုဒါကတော့တခါတည်း book recommendation ပါစာအုပ်အညွှန်းပါလို့မှတ်လိုက်လို့ရတယ်အဲအစာအုပ်ကကျွန်တော်ပထမဆုံးဖတ်ပြတဲ့ biography ဖြစ်တာနဲ့မြတ်အရန်ကောင်းလုံးတော့လေကျွန်တော်အဲစာအုပ်ကိုဖတ်ရတာဒီစာအုပ်တော့ကိုဖတ်နေရတာနဲ့မတူဘူးဆိုကြပါစို့ Hitler ဒီမှာထိုင်ပြီးတော့ meeting လုပ်နေဆိုကျွန်တော်အဲ့ meeting room ကြီးထဲမှာဘေးနားလေးကနေထောင်လေးတနေရနေထိုင်ပြီးကြည့်နေတယ်လို့အဲ့လို feeling မျိုးရတာဆိုပြောချင်တာ biography မှာ biography စာအုပ်တွေမှာအဲ့ feeling မျိုးတွေရတယ်ပြီးရင်တကယ်သူရင်ဆိုင်ခဲ့ရတဲ့အကြောင်းရင်းတွေရှိတယ်ရင်ဆိုင်ခဲ့ရတဲ့ခါတွေအဲ့ဟာတွေကိုကျွန်တော်တို့ consume လုပ်လို့ရတယ်လေ့လာလို့ရတယ်အဲ့ကနေပြီးတော့မှကျွန်တော်တို့ကိုပြန်ပြီးတော့ဖြည့်လို့ရတယ်ဒါ motivation ပဲအဲ့တော့ဦးဟာအောင်မြင်အောင်လုပ်မယ်လို့လက်မထောင်မယ်လို့ပါတော့ okay ရေတိုတက်တော့ဖြစ်ချင်ဖြစ်ပြလိမ့်မယ်အဲကျွန်တော်တို့တော့အဲ့ဒါ it doesn't work ကျွန်တော်တို့အဲ့အရာအလုံးမဖြစ်ဘူးကျွန်တော်တို့ဆိုရင်ဟိုအတွေးခွန်နဲ့ပြည့်နှက်နေတဲ့အရာတွေရပဲကျွန်တော်ပုံပြီး motivate လုပ်တယ်ဆိုတော့ motivation ကျွန်တော်လိုမျိုးနည်းနည်းတူမဲ့သူတွေပေါ့နော် motivation လိုချင်တယ်ဆိုရင် biography တွေဖတ်ဖို့ကျွန်တော် recommendation လုပ်ပါတယ်ဒါမှမဟုတ်ရင်စာစာဖတ်မဲ့သူတွေဆိုလည်းကျွန်တော် biography ဖတ်ဖို့တော့highly recommend လုပ်တယ်ပြီးတော့ဘာလို့ပြီးရင် biography တွေမှာလည်းလူတယောက်တည်းအကြောင်းကိုဟိုရေးတဲ့စာအုပ်တွေမှာဆိုတယောက်နဲ့တယောက်အမြင်တွေမတူတာတွေရှိတယ်။ဥပမာ Vincent Van Gogh ကို biography ဖတ်မယ်ဆိုတော့တအုပ်တည်းဖတ်လို့ဘယ်တော့မှမသိနိုင်ဘူး။သူ့ကိုရေးထားတဲ့
angle တွေ3 4ခုလောက်ရှိရဲ့အဲ့3 4ခုကိုဖန်3 4မျိုးမြင်ရတယ်ဆိုတော့ဒါပါတော့ဒီလောက်ပါပဲဆိုတော့ motivation လိုချင်တယ်ဆိုရင်ကျွန်တော်ရဲ့ suggestion ကတော့ biography တွေဖတ်ပါလို့ပဲအာ suggestion ပေးခြင်းပါတယ်အားလုံးကျေးဇူးတင်ပါတယ်